ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များရှင်ယနေ့မှာတော့ကြေးခစ်တန်ခစ်တွေမှာအလောင်းကောင်းလိုက်မြုံနယ်မှုတွေနဲ့ဒုဖို့တွေ့ရှိရမှာတွေ့ရတဲ့အယူစုတွေကနေပြုခစ်မှာအယူအိုးမြုံနယ်မှုစနစ်ပြောင်းလဲရှာဖွေလာမှုတွေအကြောင်းကိုပြန်လည်လို့တဆင်မျှဝေပေးမှာပါရှင်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသုတရတအဆောင်နေလို့နေတူပြည့်အမှန်တဲတဲ့ရင်မိုကိုရီစကြောင်းတွေကိုစင်စမပြဲစူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရေနေအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ပကံခစ်လူမှုဘဝကိုအကောင်းဆုံးသိရှိစေမယ့်ပကံခစ်ကျောက်စာချက်82ချက်ပြတာထားတဲ့ပကံရှင်အောင်သူတည်တနာပြတတ်ရေကျောက်စာပြကန်းရှိပါတယ်ကျောက်စာတွေထဲမှာပါဝင်တဲ့တကြွေနေမဲနဲ့ကျွနေမဲတွေလေမြေကျွနေအခြားသောရွှေငွေကျွ not trade ဆံမျိုးရဲ့အလူမှတ်တမ်းတွေကအလုံးကိုစိတ်ဝင်စားစရာကောင်းလာပါတယ်။ကျောက်စာတစ်ချက်ထဲမှာနေရင်ပကြီးဆွဲတာကိုပါအလူတန်းဖြူထားတာတွေ့ရတပြီးထူးထူးခြားခြားအနေနဲ့ကျောက်စာတစ်ချက်ထဲမှာရင်းဖြစ်သူတည်ဆုံးလို့တင်းချိုင်းနေရာမှာဖျားတီလူပါရှိတဲ့အတွက်ရှားမတွေ့သေးတဲ့ပကံခစ်ကတင်းချိုင်းကုန်းတွေဟာသက်ဆိုင်ရာအလူရှင်တွေတည်ခဲ့တဲ့ဖျားတွေရဲ့ပတ်ဝန်းကျင်မှာတုံးမဟုတ်ဖျားတွေရဲ့ပနတ်အောင်မြန်များရှိနေမလားဆိုတာတွေးတောစရာမဟုတ်ပါလားရှင်မင်းကြီးငုံပြားနဲ့မြင်းပြကူပြားကြတဲ့ကဘုရားတဆူကိုပြန်လဲထိမ့်သိမ့်ရမှာတော့ရေတိုက်ခင်းတွင်အယူနဲ့အိုးကွဲတွေတွေ့ရှိခဲ့ရပါတယ်အဆိုပါနေရာလေးကိုတောင်းရောက်လေးလာကြည့်တဲ့ခါမှာတော့ဘုရားရဲ့တတိုင်းတွင်ဘက်တောင်းနေရာလေးဟာအုတ်ကျန်းခင်းအောင်မြေတိုက်ခင်းလေးပုံစံပြုလုပ်ထားတာတွေ့ရပြီးအတိုင်းတာအပြင်လူတယောက်ထဲသွင်းမြုံနံစာလောက်သာကျင်းဝင်းချောင်းတွေ့ရပါတယ်ဒါအပြင်ဇေဒီငယ်တဆူမှာဝင်ပေါက်တစ်ပေါက်သာပါရှိပြီးအတွင်မှာဘုရားစင်တူတည်င်းသုံးရံအတွက်ပလင်ငုံပံပါရှိပြီးဇေဒီငယ်ရဲ့ဝင်ပေါက်တက်တဲ့နေရာမှာလွန်စွာကျင်းမြောင်းနဲ့လေးကတိပုံစံတွေ့ရပြီးကျန်းခင်းအောင်မြေတိုက်ခင်းတစ်ခုတစ်ပွဲပြုလုပ်ထားတဲ့အတွင်း၌တန်ကဲပုံစံပေါမှုတစ်ခုမှာအုတ်ကျိုးတွေကြပေါ်လွင်နေပြန်ပါတယ်အတွင်မှာမြေစာနဲ့အုတ်ခဲကျိုးတို့ဖြင့်ရောနှောပိတ်ဆို့နေပြီးလူတကူစားအောက်သို့ဆင်းရင်ပင်အတော်ခက်ခဲပါရဲ့ရှင်မြေတိရွယ်ချက်ဖြင့်ပြုလုပ်ခဲ့ရစွာကိုမသိရှိနိုင်တော်လေဇေဒီငယ်အတွင်ဘုရားဆင်းတူတော်ထားရှိရင်ပလင်ကုံမပါရှိတဲ့အတွက်တင်းကျုံမြုံလွန်မှုနဲ့ဆက်နွယ်နေမလားစွာကတွေးတောเสียမှောက်ပါလားရှင်၎င်းဖြင့်အရှိဖွားသောတွန်းရလန်းအနီးပြတ်တဲ့ငယ်လို့ခေါ်ဆိုရဲအဆောင်ကိုပြန်လည်ထိမ့်သိမ့်ရမှာလေပြတ်တဲ့ငယ်ဆောင်ဝင်ရဲ့ထိတ်ဆုံးတိုက်မှအတွင်ရှိအခန်းငယ်ကျန်းကင်အောင်မှာမြေအုပ်ခန်းငယ်တစ်ခုကိုတွေ့ရှိရပြန်ပါတယ်။ဒါကြောင့်ပကံခစ်တင်းချုံမြုံနယ်မှုနဲ့ပတ်သက်ပြီးပြုခစ်နဲ့နှိုင်းရှင်လေ့လာတဲ့အခါပြုခစ်မှာလူသေးကိုမီးရှို့ပြီးအယူပြကိုအယူအိုးတွင်ထည့်သွင်းပြီးဘာသာရေးဆောင်တစ်ခုခုရဲ့ဖို့မြေအတွင်မြုံနယ်နဲ့ delivery ရှိခဲ့ကြောင်းပြုခစ်ဘာသာရေးဆောင်များထဲလွန်စွာကြီးမားတဲ့ပကံခစ်ဘာသာရေးဆောင်များတွင်မိတိုက်ခဲများလျှို့ဝှက်ခဲများပြုလုပ်၍မြုံနယ်ခဲ့ကြသလားဆိုတာကတော့သမိုင်းကိုစိတ်ဝင်စားသူတိုင်းတွေတွေးတောစရာပင်မဟုတ်ပါလားရှင်ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြီးနောက်ဆက်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းဂျေစုများကြီးတမရယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်